ပဲွယ်ကိုမျိုးချလိုက်တယ်အထီးတွေ့တာမျိုးတိတ်ကိုနစ်ချိုက်တယ်ငါပါခံစားမှုတွေပြီးစွမ်းလိုက်လို့ပဲွယ်ခဏနဲ့ပြန်လာပြီးဒီတစ်ခါပြန်တွေ့ရင်ငါပြန်မလို့ဘူးမင်းနဲ့ပြန်တွေ့ရင်မင်းနဲ့ပြန်တွေ့ရင်ဒီတစ်ခါပြန်တွေ့ရင်ငါပြန်မလို့ဘူးမင်းနဲ့ပြန်တွေ့ရင်မင်းနဲ့ပြန်တွေ့ရင်ငါပြန်မလို့ဘူးထွန်းတောင်မှသိချောက်လို့စိတ်ကားကြောင်ချောက်ချရဖြစ်လို့မိကိုပေးရင်ဒါဆိုငိတ်